မင်္ဂလာပါခင်ဗျာဆန်တော်ချင်းရဲ့ Big Match Preview အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစ် Big Match Preview အစီအစဉ်ကတော့ဒါတပတ်တွင်းကစားတဲ့ဥရောပဘောလုံးပွဲစဉ်တွေထဲကပရိသတ်တွေကြိုက်တွေ့မဲ့ပွဲကြီးပွဲကောင်းတွေကိုပွဲကြိုသုံးသပ်ချက်အနေနဲ့တင်ဆက်ပေးနေတဲ့အစီအစဉ်မှာဒီတစ်ပတ် Big Match အနေနဲ့ England Premier League မှာအဆင့်1နဲ့2နေရာကနှစ်သင်းထိပ်တိုက်တွေ့ဆုံနေတဲ့ပွဲစဉ်ဖြစ်တဲ့ Manchester City တင်းနဲ့ Chelsea တင်းတို့ရဲ့ EPL ပွဲစဉ်22ကိုရွေးချယ်ထားပါတယ်ခင်ဗျာလက်ရှိမှာအင်ရှင်မန်စီးတီးကတော့ဒါအဆင့်တင်နေရာမှာရပ်တည်နေပြီးတော့ဒါဒုတိယနေရာကချယ်ဆီတင်းကိုဆက်မှတ်ဖြတ်ပြီးတော့ဥဆောင်နေပါတယ်။ဒီဟာဒီအမှတ်ပေးချန်ပီယံဆူအတွက်ဒါအနည်းဆက်ဆုံးစိန်ခေါ်နိုင်တဲ့ချယ်ဆီနဲ့လီဗာပူးတင်းတို့အသီးသီးခြေချောင်နေတဲ့အချိန်မှာမန်စီးတီးကတော့တောက်လျှောက်ပုံစံကောင်းတွေပြပြီးတော့အပြတ်သက်ဥဆောင်နေတဲ့အနေထားပါ။တူချဲချယ်ဆီတင်းကတော့ဒီပွဲထပ်ရှုံးရင်အမှတ်ပေးချန်ပီယံဆူအတွက်ကပို့ပြီးတော့အလှမ်းဝေးသွားမှာမို့လို့ချန်ပီယံဆုစိန်ခေါ်နိုင်ဖို့အတွက်ဒီပွဲနိုင်ရဖို့အရေးကြီးနေပါတယ်။အဆင့်တင်းတဲ့နှစ်နေရာကနှစ်သင်းထိတိုက်တွေ့ဆုံရတဲ့ပွဲစဉ်ဖြစ်တာကြောင့်မို့လို့စိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်ပါ။လက်ရှိချန်ပီယံဖြစ်တဲ့အင်းရှင်မန်စီးတင်းရဲ့လက်ရှိဖောင်ကိုကြည့်ရင်တော့ပြီးခဲ့တဲ့2021အောက်တိုဘာလတုန်းကခရစ်စတယ်ပဲလေးစ်ကိုရှုံးနိမ့်ပြီးတဲ့နောက်ပိုင်းအခုလက်ရှိထိဒါပရီးမီးယားလိမှာ11ပွဲဆက်တိုက်နိုင်ပွဲရထားပါတယ်။ဒါပြင်အီတီဟတ်မှာကစားတဲ့ပြန်ပွဲစုံနောက်ဆုံး9ပွဲလုံးကိုအနိုင်ရထားတာကိုတွေ့ရပါတယ်။ရာသီအစမှာရှုံးပွဲ2ပွဲ၊သေပွဲ2ပွဲရှိခဲ့ပေမဲ့အခုလက်ရှိကတော့ဒါမန်စီးတီးရဲ့အကောင်းဆုံးခြေစွမ်းနဲ့အတင်းငိမ့်ဆုံးအနေထားမှာရှိနေတာပါ။ပြီးခဲ့တဲ့အာဆင်နယ်နဲ့ပွဲမှာလေကန်တရားကသူတို့ကိုမျက်နှာသာပေးတဲ့အနေထားပါ။လက်ရှိသင်းမှာလေတိုက်စစ်မှုစစ်စစ်ဆိုလို့ဂျီဆပ်လောက်ပဲရှိပေမဲ့နေရာစုံကနေဂိုးသွင်းနိုင်တာကြောင့်လက်ရှိပရီးမီးယားလိမှာသွင်းဂိုး53ဂိုးနဲ့ဂိုးသွင်းအများဆုံးသင်းဖြစ်နေပါတယ်။ခန်းစစ်ပိုင်းကလေပေးဂိုး73ဂိုးနဲ့ပေးဂိုးအနည်းဆုံးသင်းဖြစ်တာကြောင့်ဒါလက်ရှိမန်စီးတီးတက်ပိုကောင်းတဲ့အသင်းကိုပြပါဆိုရင်တော့ဒါမရှိသလောက်ဖြစ်နေတဲ့အနေထားပါ။ကစားသမားတွေကလည်းဂွာဒီယိုလာရဲ့နီးစင်းနေတဲ့အဆက်ဟတ်တဲ့နေရာကြောင့်စီးတီးကတော့အားနည်းချက်တော်တော်လေးနည်းတဲ့အသင်းပါ။ဒီနေ့ကံမဲ့ချယ်ဆီအသင်းကိုလေဒါပထမကြော်ရုံကတကူကိုမရှိနဲ့နိုင်ရထားတဲ့အတွက်ဒီဟာဒီချန်ပီယံဆုထက်ရဖို့ပြိုင်ဘက်ချယ်ဆီကိုအနိုင်ကမ်းဖို့ကြိုးစားလာမှာသိကြပါရစ်။အဲ့တဲ့ချယ်ဆီအသင်းကတော့ဒီကြားရမှာကစားတဲ့ EFL Cup ပွဲစဉ်မှာဒါမြို့ခံပြိုင်ဘက်စပါးအသင်းကိုနိုင်ယူပြီးတော့ဗိုလ်လီပွဲကိုတက်ရောက်ထားပါရစ်။ဒါပေမဲ့လက်ရှိသူတို့အတွက်ရေးကြည့်တာကဒါမန်စီးတီးတင်းနဲ့ဒီထက်ပိုပြီးတော့အမှတ်မပြတ်သွားဘူးပါ။ဒီနေ့မန်စီးတီးနဲ့ပွဲမှာရှုံးနိမ့်ခဲ့မယ်ဆိုရင်တော့မန်စီးတီးနဲ့73မှတ်ကွာသွားမယ်အပြင်ကိုပွဲကြံကစားဖို့ရှိနေတဲ့အဆင့်3နေရာကလီဗာပူးရဲ့ကြော်တက်ခြင်းကိုလည်းခံရနိုင်ပါတယ်။လက်ရှိဖောင်ကိုကြည့်မယ်ဆိုရင်တော့နောက်ဆုံးပရီးမီးယားလိ5ပွဲမှာစတန်ဖို့ဘရစ်ကသေပွဲ3ပွဲအထိပါဝင်ခဲ့ပါတယ်။ရာသီစမှာတောက်လျှောက်နိုင်ပွဲတွေရခဲ့ပေမဲ့အခုရာသီဝက်လောက်ကစပြီးတော့သေးပွဲတွေများခဲ့ရကြောင့် City နဲ့တော်တော်လေးအမှတ်ပြတ်နေပါပြီ။ခြေစွမ်းပိုင်းကတလောက်စိုးနေရမဟုတ်ပေမဲ့ဒဏ်ရာပြဿနာတွေ၊ COVID ပြဿနာတွေကြောင့်ပြီးခဲ့တဲ့ပွဲတွေမှာရလက်ပိုင်းနဲ့ခြေစွမ်းတည်ငြိမ်ဖို့ရုန်းကန်ခဲ့ရတယ်လို့ပဲပြောပါမယ်။ပြီးခဲ့တဲ့ရာသီက Etihad မှာ Chelsea က2ဂိုးတိုးနဲ့နိုင်ခဲ့ရကြောင့်ဒီဟာဒီမှာလည်း Chelsea အတွက်မဖြစ်နိုင်စရာအကြောင်းတော့မရှိပါဘူး။ဒီဟာဒီ Champions League ကိုစိန်ခေါ်နိုင်ဖို့ဆိုရင်တော့အတင်းဆောင်ခံလို့မရတော့တဲ့ Chelsea တင်က Man City နဲ့အမှတ်ထပ်ပြီးမကွာဖို့ကြိုးစားလာမှာပါ။တန်ရပွဲပယ်ဆင်းပါတော့ Man City ဘက်ကဖိုဒန်နဲ့ဇင်ချန်ကိုကကိုဗစ်ကူးစက်ခံထားသူတွေဖြစ်ဖို့များပြီးတော့ John Stones ကတန်ရပြဿနာ Mahrez ကအာဖရိကဘလာပန်ပွဲတွားရောက်နေပါတယ်။ Chelsea ဘက်မှာတော့ Chiwell, Reece James, Charlie Bastow ကတန်ရပြဿနာတွေရှိနေပါတယ်။အဓိကဂိုးသမား Mandy ကတော့ Senegal တင်းနဲ့တွားရောက်ပူးပေါင်းမှာဖြစ်တာကြောင့်မို့လို့ပါဝင်နိုင်မှာမဟုတ်ပါဘူး။ကိုဗစ်ကူးစက်ခံထားတာနဲ့ပြန်ကောင်းလာတဲ့ Thiago Silva, Kanté တို့ကတော့ဒီပွဲမှာပါဝင်လာဖို့ရှိပါတယ်။ပရီးမီးယားလိဂ်မှာနှစ်ဖက်သင်းထိတိုက်တွေ့ဆုံမှု49ချိန်မှာတော့မန်စီးတီးက15ပွဲနိုင်နဲ့ချယ်ဆီက28ပွဲနိုင်နဲ့9ပွဲတည်ကြထားကိုတွေ့ရပါတယ်။နောက်ဆုံးထိတိုက်တွေ့ဆုံမှုပရီးမီးယားလိဂ်5ပွဲမှာတော့မန်စီးတီးက3ပွဲနိုင်နဲ့ချယ်ဆီက2ပွဲနိုင်ထားတာကိုတွေ့ရပါတယ်။အစင်လာရချယ်ဆီကပြတ်သက်သားနေပြီမဲ့လို့ဒါဒီဘက်နှစ်ဒီမှာမှလက်ရှိခြေစွမ်းနေထားနေကတော့မန်စီးတီးကပူတာပါတယ်။အင်ရှင်မန်စီးတီးပဲဒီပွဲမှာနိုင်ရဖို့များပါတယ်ခင်ဗျာ။ဒါပေမဲ့ဒီပွဲစဉ်ရလက် blue trap ပေါ်လာမယ်ဆိုတာကတော့ဒီနေ့ည9:00နာရီမှာကျွန်တော်တို့အတူတူစောင့်ကြည့်နေပဲဒီဘက်စံတော်ချင်းရဲ့ big match review season ကိုတောင်းတဲ့ပဲရနာပါပြီခင်ဗျာအချိန်ပေးပြီးတော့ကြည့်ရှုအားပေးနေကြတဲ့အားကစားဝါသနာရှင်ပရိသတ်များကိုလည်းထူးဝဲကျေးဇူးတင်ရှိပါတယ်ခင်ဗျာ